မင်္ဂလာပါခင်ဗျာကျွန်တော်ကလီအိုလီယန်ဖာမါစစ်နဲ့နားစိတ်တူဖြစ်ပါတယ်ဒီနေ့မှာတော့အမျိုးသမီးတိုင်းပြုလုပ်တဲ့ private care routine အကြောင်းဝင်မြချင်ပါတယ်ဟုတ်ကဲ့ number 1အနေနဲ့ခြောင်ကြီးတဲ့ခြေသားနဲ့ပြုလုပ်ထားတဲ့အတွင်းခံများကိုသာဝတ်ဆင်ပါ number 2မိမကိုတဝိုက်ကိုတက်ဆင်အောင်ထားပါ number 3 gender feminine wash ကိုသာအသုံးပြုပါ number 4အတွင်းခံများကိုနေအောင်တရရရှိတဲ့နေရာမှာလှမ်းပါပြီးတော့မိဖို့တိုက်ပြီးမှဝတ်ဆင်ပါနံပါတ်5နောက်ဆုံးအနေနဲ့ Pleasant Harbor Gel 4နဲ့တပတ်တစ်ချိန်ပုံမှန်သက်ဆင်းပြုလုပ်ပြီးပါနောက်ထပ်ဗီဒီယိုအသစ်အသစ်တွေတင်ပေးဖို့ရှိသေးတဲ့အတွက် Like and Share လုပ်သွားပြီးဖို့လည်းမမေ့နိုင်အောင်တော့အားလုံးကိုကျေးဇူးတင်ပါတယ်